အခုမြို့ကျွတဲ့နေရာကတော့ရခိုင်ပြည်နယ်မြောက်မြို့နယ်မှာရှိတဲ့ရခိုင်လူမျိုးတွေအများစုနေထိုင်တဲ့ပင်ကုန်းကြီးကဖြစ်ပါတယ်။အသက်24နှစ်အရွယ်ကိုမိုးသူအောင်ခေါ်ကိုဝေဖြူဟန်ရုတ်တရက်ကွယ်လွန်သွားခဲ့တဲ့2012ခုနှစ်နိုဝင်ဘာလ25ရက်နေ့ဟာ RFE သတင်းဌာနအတွက်အားအထားအဆုံးဆွဲဆောင်ရသတင်းတောက်ကောင်တူဆုံးရှုံးလိုက်ရတယ်လို့ဒီမိုကရေစီပြန်လည်ထွန်းသစ်စမြန်မာနိုင်ငံအတွက်လည်းအရွယ်နဲ့မလိုက်အောင်ရှားတော်ရှားပါအရည်အသွေးတွေရှိတဲ့နိုင်ငံသားကောင်လူငယ်တူစောစည်းစွာနဲ့ပဲနှီးကုန်းချုပ်သွားခဲ့ရတာဖြစ်ပါတယ်မြန်မာနိုင်ငံရဲ့ဒီမိုကရေစီပြောင်းလဲပေါ်နိုင်ငံတကာရဲ့ထောက်ခံယုံကြည်မှုကိုအထိုက်အလျောက်ရရှိစေခဲ့တဲ့2012ခုနှစ်ဧပြီလ1ရက်ကြားပြတ်ရွေးကောက်ပွဲအပြီးမရှိမနှောင်းလာပိုင်းအတွင်းမှာပဲအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်အခြေစိုက် RFA လွတ်လပ်တဲ့အာရှအသံသတင်းဌာနဟာမြန်မာနိုင်ငံတွင်းကအလက်ဆက်ဆုံးအမှန်ကန်ဆုံးနဲ့အမြန်ဆန်ဆုံးသတင်းဥသတင်းတွေကိုရယူစုဆောင်တင်ပြနိုင်မှုမြန်မာနိုင်ငံတွင်းမှာပထမဦးဆုံးရုံးခွဲကိုရန်ကုန်မြို့မှာစတင်ဖွင့်လှစ်ဖို့ကြိုးပမ်းခဲ့ရမှာကိုမိုးသူအောင်ဟာ RFA ရဲ့ပထမဆုံးပြည်တွင်းသတင်းတောက်ဖြစ်လာခဲ့ပါတယ်အဲ့ဒီကောင်ကမရှိခဲ့မှာပုံပေါ်လေးဘာစင်းနေလို့လာရအမောက်ရခိုင်ကပုံပေါ်ခုရတယ်ဆိုတော့ပြရတာဒက်ကုန်လေးပါတယ်ကျွန်တော်ဘုရုကိုဒက်ကုန်လေးပါတယ်ရှိလာမှာကျွန်တော်တော့မမြင်လဲသူဟာကြားပြတ်ရွေးကောက်ပွဲအကျိုးကာလကော်မူကွန်းညံကုန်းဒေတာတလျှောက်ဒေါအောင်ဆန်းစုကြည်ရဲ့မဲဆွယ်စီအိုရီခီးစင်တွေကစလို့ရွေးကောက်ပွဲနဲ့ရွေးကောက်ပွဲလွန်ကာလမြန်မာနိုင်ငံရေးပြောင်းလဲမှုဖြစ်စဉ်အဆင့်ဆင့်နဲ့ရခိုင်ဒေတာကချင်ဒေတာလက်ဘရောင်းတောင်ဒေတာပြည်ပခါတွေအပါအဝင်မြန်မာနိုင်ငံတဝမ်းကဖြစ်ရအဆုံးဆုံးကိုမမောနိုင်မပန်းနိုင်ပဲတရဲမှတ်တမ်းတွေရယူစုဆောင်ဖော်ပြခဲ့သူတူလည်းဖြစ်ပါတယ်။ကိုမိုးသူအောင်ခင်ဗျာဒီကနေ့ဒေါအောင်ဆန်းစုကြည်ကလက်ဘရောင်းတောင်ကျင်းနီစီမံကိန်းဒေသမှာကြေးရွာတချို့ကိုသွားပြီးတော့ဒေသကနေလည်းတွေ့တယ်လို့သိရပါတယ်။အဲ့ဒီမြင်ရတဲ့မြင်ကွင်းကိုကျွန်တော်တို့ပြောပြပါအောင်။ဟုတ်တယ်ပါခင်ဗျာဒီနေ့ဒေါအောင်ဆန်းစုကြည်သွားတာကဘရောင်းဒေသမှာရှိတဲ့ရေကြီးဆရာတော်ဖျားကြီးတရှိချင်ရှာရှိတဲ့အကာလာကတရင်တုံးခဲ့တဲ့ဒီပဲကြောင်းရယ်တိမ်ရယ်ပါခင်ဗျပြီးတော့ဆယ်ရဲရွာအစ်ကိုသွားပါလေခင်ဗျဆယ်ရဲရွာအစ်ဆိုတာကဒီလက်ရှိဘောဆယ်ရဲရွာဟောင်းလည်းရှိတယ်ဆယ်ရဲရွာအစ်မှာကဆယ်ရဲရွာဟောင်းကကြောင်းရယ်လူတွေနေကြတယ်သူကတော့ဒီနေ့မှာတော့ဂျော်ဒန်စုကြည်ရဲ့ရင်ကန်းကိုလည်းပေါ့လေဒီပဲစကန်းချင်းပြည်ရဲ့တက်ခွဲကရဲအောက်90ခန်းအကြီးပဲပေါ့လေလိုက်လံဆောက်ချောက်ပြရကျွေးရပါလေခင်ဗျဟုတ်ကဲ့ခင်ဗျကိုမိုးသူအောင်ရဲ့ကျေးဇူးများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျစစ်တွေမျိုးအပါဝင်ရခိုင်ပြည်နယ်တဝန်းကမြို့ကြီးတွေမှာညမထွက်ရအရေးပေါ်အခြေအနေအမိန့်တွေစတင်ထုတ်ပြန်ကြေညာခဲ့တဲ့2012ခုနှစ်ဇွန်လ10ရက်နေ့မှာပဲကိုမိုးသူအောင်ဟာမိโกမိုင်းလုံးကြီးတွေဖုံးအုပ်နေတဲ့စစ်တွေမျိုးကိုလေရင်နဲ့ရောက်ရှိသွားခဲ့ပြီးပဋိပက္ခဖြစ်ရတဲ့သတင်းတွေရုပ်ပုံနဲ့ဗီဒီယိုမှတ်တမ်းတွေကို Washington DC မြို့တော်ကနေအချိန်နဲ့တပြေးညီထုတ်လွှင့်နိုင်အောင်စွန့်လွှတ်စွန့်စားစုဆောင်တင်ပြခဲ့ပါတယ်မောင်းတော်မျိုးကိုနှစ်ကြိမ်ခီးထွက်ခဲ့တဲ့အပြင်စစ်တွေမြောက်ဦးကြောက်တော်တောင်ကုန်းစတဲ့ပြည်ပခါတွေဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်တနန်တလျားကဒေသတွေကို၃ချိန်ထက်မနည်းတွားရောက်ခဲ့သလိုပဲလက်ဘရောင်းတောင်ဒေသနဲ့စစ်ပွဲတွေဖြစ်ပွားနေတဲ့ကချင်ဒေသအပြင်မိထီလာနတလင်းဂျိုးပင်ကောက်ဇီကုန်းစတဲ့ဒေသတွေပါမချမ်းနေညမရွေအမြန်ဆုံးအရောက်သွားပြီးသတင်းတွေကိုထောက်လှမ်းရေးသားရိုက်ကူးတင်ပြခဲ့ပါတယ်ကိုယ့်ရဲ့အဆိုင်မန့်ကိုကိုယ့်ဘာသာရှာဖွေဖော်ထုတ်ဆောင်ရွက်နိုင်သူတဲ့ဦးတဲ့နှုတွေရရှိဖို့အတွက်အမြဲတက်ကြွပြီးတဲ့တွေကိုအမြန်ဆုံးနဲ့အမှန်ဆုံးစုဆောင်းရေးသားတင်ပြနိုင်သူစသဖြင့်တဲ့နောက်ကောင်းတူဦးရဲ့အခြေခံအရည်အချင်းတွေသာမကတခြားအံ့ဩပွဲရာအရည်အသွေးတချို့လည်းပိုင်ဆိုင်ခဲ့သူဖြစ်ပါလေ။ညနေ9နာရီလောက်ကရန်ကုန်မြို့မှာပောက်ကွဲတိုင်ကြီးတစ်ခုကြားပြီးတော့ပေါ့လေရန်ကုန်မြို့သူမြို့သားတွေကြမှာလည်းအထိတ်တလန့်ဖြစ်ခဲ့ကြတယ်ပေါ့လေ။အဲ့ဒါဘယ်နေရာမှာဘာဖြစ်တာပါလဲခင်ဗျ။အဲ့အလားလားဒီကမာရုံးမြို့နယ်လှိုင်းညိတ်ကန်းသားကဒီကမြောင်းပြည်သတုံးစီပေါ့လေရောင်းဝယ်ကုမ္ပဏီစနစ်ချက်ပိုင်းစီမံတုံးထဲမှာအလဲတွေကဆောက်ပေါက်တာဗျ။ကိုမိုးသူအောင်ကအခုအဲ့ဒီနေရာကိုရောက်နေပြီလားခင်ဗျ။ဟုတ်ကဲ့ကျွန်တော်အဲ့ဒီနေရာမှာရှိပါတယ်ခင်ဗျ။အခုကြတော့ကျွန်တော်မေးစမ်းကြည့်ရအချိန်မှာသိကြသမျှကတော့လှိုင်းညိတ်ကန်းထဲမှာရထားတယ်မြောင်းပြည်သတုံးစီ trading ကုမ္ပဏီစနစ်ချက်ပိုင်းစီမံတုံးထဲကအလဲတွေကဆောက်ပေါက်တယ်။ပြီးတော့ဘေးလက်ကကိုကူးတယ်အကြီးရတယ်ပြီးတော့ရန်ကုန်မြို့တော်ကအထက်ကနေချေရတယ်ပုံကန်းကြီးဆိုပါပါခင်ဗျ။ကိုမိုးသူအောင်ကျေးဇူးများတင်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့နောက်ထပ်သူ့မှာထူးခြားတဲ့အရည်အသွေးတစ်ခုကတော့ဆက်ဆံရေးစွန့်ရည်ပဲဖြစ်ပါလေ။စာနယ်ဇင်းသတင်းမီဒီယာလောကအတွင်းမှာသာမကနိုင်ငံရေးစီးပွားရေးလူမှုရေးနယ်ပယ်အသီးသီးမှာမသိသူမရှိတော့အောင်အင်မတန်ကောင်းမွန်တဲ့ဆက်ဆံရေးကိုထူထောင်ထားနိုင်ခဲ့သူလည်းဖြစ်ပါလေ။အစိုးရထိပ်ပိုင်းအရာရှိတွေနဲ့ပြည်လဲတဲ့ဆက်ဆံရေးရှိခဲ့တယ်လို့အတိုက်ခံနိုင်ငံရေးလှုပ်ရှားသူတွေနဲ့လည်းလက်ပေါ်တည်းရှိခဲ့ပါလေ။ဒါပေမဲ့လည်းမန္တလေးမြို့မှာနိုဝင်ဘာ19ရက်နေ့ညကရိုက်ကူးရေးတစ်ခုကအပြန်သူစီးလာတဲ့မော်တော်ဆိုင်ကယ်ကိုအရက်သေးသာတောက်စားမောင်းနှင်လာတဲ့တခြားမော်တော်ဆိုင်ကယ်တစ်စင်းကရုတ်တရက်ဝင်တိုက်ခဲ့တာကြောင့်ကိုမိုးသူအောင်ဟာမန္တလေးစေယုံကြီးကိုဆေးဝါးကုသဖို့ရောက်ရှိသွားခဲ့ပါတယ်။ဒါပေမဲ့ကံအကြောင်းမလှသွားပဲအုံနောက်မှာထိခိုက်သွားခဲ့တဲ့အတွင်းဒဏ်ရာကိုစေယုံရောက်ပြီး
နှစ်နာရီခွဲလောက်ကြာမှအချိန်အတော်နှောင်းသွားကမှဆရာဝန်ကစမ်းသက်ခွဲစိတ်မှုတွေစတင်လှုပ်ဆောင်ခဲ့ပါတယ်။နောက်ဆုံးသူ့ရဲ့ဥကောင်းထိခိုက်မှုကိုထိထိရောက်ရောက်ကုသပေးနိုင်မှုစေဝါကရိယာဆရာဝန်အပြည့်စုံပါတဲ့လေရင်လူနာတင်ရင်တွေနဲ့ရန်ကုန်မြို့ကိုအဆင့်ဆင့်တည်ယူပြီးခိမီအဆင့်မြင့်ဗစ်တိုရီယာဆေးရုံမှာနောက်ဆုံးအချိန်ထိကုသပေးခဲ့ပါတယ်။ထက်မြက်ပြီးနိုင်ငံအတွက်အလားအလာရှိတဲ့လူငယ်တဦးရဲ့အသက်ကိုကယ်တင်နိုင်ဖို့ဝိုင်းဝန်းပံ့ပိုးခဲ့ကြတဲ့ဝန်ကြီးဦးအောင်မင်းဦးဆောင်တဲ့မြန်မာညီငယ်ရေးစင်တာဦးတင်မောင်တန်းဦးလှမောင်ရွှေစားတဲ့စင်တာရဲ့အထက်တန်းအကြံပေးပုဂ္ဂိုလ်တွေသမရယုံညွှန်ကြားရေးမှူးဦးစောထေအထူးကူဆရာဝန်ကြီးဒေါက်တာစောဆိုင်မွန်သာဝီတိုရီယာဆေးရုံနဲ့ကူညီခဲ့ကြသူအားလုံးကို RFP ကအထူးကျေးဇူးတင်ရှိကြောင်းမှတ်တမ်းတင်ရပါတယ်။အသက်ငယ်ရွယ်ပေမဲ့စွမ်းရည်ထက်မြက်ပြီးအများအတွေ့အနစ်နာခံကူညီတတ်သူတဲ့နောက်ကိုမိုးသူအောင်ကိုဆုံးရှုံးလိုက်ရတာဟာအခုလိုအပြောင်းလဲကာလအကြီးအချင်းပြည့်ဝတဲ့နိုင်ငံသားတွေအများအပြားလိုအပ်နေတဲ့မြန်မာနိုင်ငံအတွက်လည်းကြီးမားတဲ့ဆုံးရှုံးနှစ်နာမှုတစ်ခုဖြစ်ပါတယ်။ကိုမိုးသူအောင်တို့ထူးချွန်ထက်မြက်တဲ့မျိုးဆက်သစ်တွေများနိုင်သမျှများများပေါ်ထွန်းနိုင်ရေးဟာမြန်မာနိုင်ငံကိုချစ်မြတ်နိုးကြသူအားလုံးဆက်လက်ကြိုးပမ်းသွားရမယ်တာဝန်တစ်ခုဖြစ်ကြောင်းတင်ပြရင်းကိုမိုးသူအောင်တယောက်ကောင်းရဘုံဘဝမှာငြိမ်းချမ်းသာရစွာရှိပါစေကြောင်းဆုတောင်းရင်းတင်ပြလိုက်ရပါတယ်ခင်ဗျာ။